မင်္ဂလာပါခင်ဗျာတအန်းစရိတ် TV အစီအစဉ်ကနေပြန်လည်ကြိုဆိုပါရစေအခုတင်ဆက်ပေးမယ့်သတင်းကတော့တအန်းပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတရရမူကြံဆွေးနွေးပွဲကိုအောင်မြင်စွာကျင်းပပြုစည်းရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါတအန်းပြည်နယ်တမဟာနယ်စစ်တေသာနန်းဆန်မြို့မှာရှိတဲ့လူမျိုးနယ်မြေတနေရာမှာတအန်းနိုင်ငံရေးအတိုင်ပင်ခံကော်မတီ TPCC ကနေဦးဆောင်ကျင်းပတဲ့တအန်းပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတရရမူကြံဆွေးနွေးပွဲကို2023ခုမတ်လ17ရက်နေ့22ရက်နေ့မှာအောင်မြင်စွာကျင်းပပြုစည်းနိုင်ခဲ့ပါတယ်အဲ့ဒီအစည်းအဝေးမှာ PSOF TNAA အထွေထွေအတွင်းရေးမှူးဘုံမှုချုပ်တာဖုံးချုံမှာအဖွဲ့အမှအစကားပြောကြားခဲ့ပြီးတော့တအားပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရတဲ့အဓိကအကြောင်းအရာတွေကိုရှင်းလင်းတင်ပြခဲ့ပါတယ်။ဒါအပြင်တရားရေးဝန်ကြီးဦးသိန်းဦးမှ Zoom Video နဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတဲ့နေရာမှာပါဝင်သင့်တဲ့အကြောင်းအရာတွေကိုရှင်းလင်းပြောကြားခြင်း။နော်မေဦးမှပြည်ထောင်စုဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေရဲ့အခြေခံအရေးအမြစ်တွေကို Video Point နဲ့ရှင်းလင်းတင်ပြခြင်း။အဲ့ဒီနောက်တအားနိုင်ငံရေးအတိုင်ပင်ခံကော်မတီ TPCC အဖွဲ့ဝင်မိုင်းကုံကြားမှတအားပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပေါ်လာပုံတမိုင်းကြောင်းကိုရှင်းလင်းတင်ပြခဲ့ကြပါတယ်။ဒီတအားပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေကို2006-2009ကထိုင်းနယ်စပ်တော်လှန်ရေးနယ်မြေမှာ FCDCC ရေးဆွဲစဉ်ကတည်းကတအားပြည်နယ်ဖွဲ့စည်းအုပ်ချုပ်ပုံမူကြမ်းကိုစတင်ရေးဆွဲခဲ့ပြီးတော့ PSLF ရဲ့2015ဘဟုကော်မတီ6လပတ်အစည်းအဝေးမှာပထမမူကြမ်းအဖြစ်ဆွေးနွေးအတည်ပြုခဲ့ကြပါတယ်။အဲ့ဒီနောက်မြန်မာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်း2021ခုမေလမှာတအားနိုင်ငံရေးအတိုင်ပင်ခံကော်မတီ TPCC အနေနဲ့ဆွေးနွေးပြင်ဆင်ပြီးတော့ဒုတိယမူကြမ်းကိုပြင်ဆင်အတည်ပြုနိုင်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်း2022ခုဇွန်လမှာ TPCC ကနေဦးဆောင်ပြီးတော့နိုင်ငံရေးတော်လှန်ရေးနဲ့အရေးပဲစုဖွဲ့မှုတွေအလုံးပါဝင်တဲ့ခေါင်းဆောင်တွေညှိနှိုင်းဆွေးနွေးပြီးတော့တရားမူကြမ်းကိုပြန်လည်အတည်ပြုနိုင်ခဲ့ကြပါတယ်။ဒေသပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေမှာအခမ်းအနားခံပါဝင်ပြီးတော့ပြည်နယ်သားတွေရဲ့အခွင့်အရေးနဲ့တာဝန်တွေတန်းပြည်နယ်စုဖွဲ့မှုပုံစံတွေဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးကာကွယ်ရေးနဲ့လုံခြုံရေးအရေးပေါ်အခြေအနေအသွင်ကူးပြောင်းရေးကာလဆိုင်ရာပြဋ္ဌာန်းချက်တွေတန်းပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းနဲ့အထွေထွေပြဋ္ဌာန်းချက်တွေပါဝင်ပါတယ်။တန်းစတိတ်ကွန်စတီကျူရှင်းစီနီမာကိုဖိတ်ကြားထားတဲ့ကိုယ်စားလှယ်အသီးသီးတို့ကအပြန်အလှန်ဆွေးနွေးပြီးတော့တအားပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတရရမူကြမ်းကိုပြင်ဆင်ဖြည့်ဆွက်ချက်တွေနဲ့အတူဆွေးနွေးအတည်ပြုနိုင်ခဲ့ပါတယ်။ဒါအပြင်တအားပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးကော်မတီကိုလည်းလူပုဂ္ဂိုလ်ဆိုင်ငံ့ဦးနဲ့ပြောင်းလဲပြင်ဆင်ဖွဲ့စည်းနိုင်ခဲ့ပြီးတော့အဲ့ဒီကော်မတီကနေတဆင့်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရရမူကြမ်းကိုပြင်ဆင်ခြင်းအသိပညာဖြန့်ဝေခြင်းနဲ့လူမှုစီယုံလှုံ့ဆော်ခြင်းလုပ်ငန်းတွေကိုဆက်လက်ဆောင်ရွက်နိုင်ဖို့အချမှတ်နိုင်ခဲ့ပါတယ်။တန်းပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတရရမူကြမ်းဆွေးနွေးပွဲကို PSLF TNAA ထိပ်ပိုင်းခေါင်းဆောင်တွေနဲ့ဌာနအသီးသီးကကိုယ်စားလှယ်တွေစစ်ဘက်ဆိုင်ရာအရာရှိအရာခံတွေတအားနိုင်ငံရေးခေါင်းဆောင်တွေတအားအရေးပဲအဖွဲ့အစည်းတွေနဲ့မြို့နယ်အသီးသီးကကိုယ်စားလှယ်တွေတက်ရောက်သူလူဦးရေ150ကျော်နဲ့အောင်မြင်စွာကျင်းပပြည်စည်းနိုင်ခဲ့တာပါမြန်မာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းတအားနိုင်ငံရေးအတိုင်ပင်ခံကော်မတီ TPCC ကဥဆောင်ပြီးတော့အဲ့ဒီတအားပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေအတည်ပြုနိုင်ဖို့နဲ့လိုအပ်တဲ့အကြောင်းအရာတွေကိုပြန်လည်ဖြည့်ဆွက်ပြင်ဆင်နိုင်ဖို့တအားပြည်နယ်အတွင်းမှာရှိတဲ့မြို့နယ်အလိုက်ဒေသခံပြည်သူလူထုတွေထံကွင်းဆင်းပြီးတော့ချပြတိုင်ပင်ဆွေးနွေးခဲ့ကြပြီလည်းဖြစ်ပါတယ်။အတည်ပြုခဲ့ပြီးတဲ့တအားပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေတရရမူကြမ်းကိုဥပဒေပညာရှင်တွေစီပေးပို့ပြီးတော့လိုအပ်တဲ့အကြောင်းအရာတွေပြင်ဆင်ဖြည့်ဆွက်နိုင်ဖို့နဲ့အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေအတိုင်းတအားပြည်နယ်ကိုအုပ်ချုပ်နိုင်ဖို့အမြန်ဆုံးဆောင်ရွက်သွားမှာဖြစ်ပါတယ်။